ဆမ်ဆောင်မြန်မာနဲ့မြန်မာလွှေလျားပညာသင်ကြားရေးမိုင်းမီတို့လက်တွဲ၍ ICT နည်းပညာရေးများသင်ကြားနိုင်ရန်အတွက်ပြင်ဆင်မွမ်းမံထားတဲ့ရွေလျားပတ်စကားရွှေပြောင်းပေးအပ်ခြင်းအခမ်းအနားကိုဇူလိုင်လ31ရက်ကဆမ်ဆောင် Iconic Service Plaza မှာကျင်းပပြုလုပ်ခဲ့ပါတယ်။လေးနှစ်မြောက်ပံ့ပိုးမှုအဖြစ်ဆမ်ဆောင်မြန်မာကနေလှူဒန်းထားတဲ့ကွန်ပျူတာနဲ့နည်းပညာဆိုင်ရာပညာရေးများသင်ကြားနိုင်ရန်အတွက်ပြင်ဆင်မွမ်းမံထားတဲ့ရွေလျားပတ်စကားဟာကွန်ပျူတာအခြေခံ၊အင်တာနက်နဲ့ဆိုရှယ်မီဒီယာအသုံးပြုခြင်းစတဲ့သင်တန်းများကိုသင်ကြားပေးသွားမယ်လို့သိရပါဗျ။သင်တန်းတက်ရောက်ပြီးတဲ့လူငယ်တွေအနေနဲ့ကွန်ပျူတာအသုံးပြုမှုအပါအဝင်အင်တာနက်နဲ့ဆိုရှယ်မီဒီယာအခြေခံအသုံးပြုမှုဆိုင်ရာနည်းပညာတွေကိုအနာဂတ်ပညာရေးအတွက်အသုံးပြုနိုင်မှာဖြစ်တယ်လို့လည်းသိရပါဗျ။ Samsung မြန်မာရဲ့ PIN Citizenship Manager ဖြစ်သူကိုစိုးသူရကလည်းလူတန်းရစင်နဲ့ပတ်သက်ပြီးတော့ပဲအခုလိုပဲပြောပြခဲ့ပါဗျ။နိုင်ငံတကာမှာရှိတဲ့ကလေးငယ်များသူတို့ရဲ့ရွှေကလေးငယ်ဆိုပဲပညာရေးနဲ့ပတ်သက်ပြီးတော့ခွင့်လန်းတဲ့ရှာမှုတွေကြည့်ထားပါတယ်။အဲ့ဒီအတွက်မိုင်မီယာလူမျိုးလုပ်ကလေးငယ်ချက်တွေကပြောင်းလဲပါတယ်။ကျွန်တော်တို့ခုနပြောရမှုလည်းအထူးဖြင့်အဖေးဆိုင်တွေမှာလုပ်လိုက်တဲ့လေးငယ်တွေသူတို့ကတော့တစ်ဆင့်ဖြစ်အောင်မိုင်မီယာလူမျိုးပံ့ပိုးပညာတွေကြားပြရတဲ့အခါမှာဆမ်ဆောင်းအောင်လည်းဒီလိုပဲထပ်တူမျိုးကျွန်တော်တို့ဥတီချက်ရှိရတဲ့အခါမှာပံ့ပိုးပညာဖြစ်ပါတယ်ခင်ဗျာ။အဲ့တော့ရှေ့ဆက်ပြီးတော့လည်းဆမ်ဆောင်းကနေပြီးတော့မိုင်မီစီမံကိန်းပါဝင်မြန်မာနိုင်ငံမှာရှိတဲ့ဒီလူငယ်တဲ့ပညာရေးကဏ္ဍတွေမှာပေါင်းသွားဖို့ရှိပါတယ်။အဲ့ဒီအတွက်အားလုံးလည်းကျေးဇူးများကြပါရဲ့အားလုံးကိုဝမ်းမြောက်ပြီးတော့ပုဒ်သက်ဆိုင်ရာနေရာလေးပြောပတ်မှုကိုကြားပါလို့ကြားရရင်ကျေးဇူးပါ